အရင်ဗီဒီယိုမှာဆိုရင်ကျွန်တော်တို့ fstream method ကိုအသုံးပြုပြီးတော့ text file တစ်ခုထဲမှာ output ထုတ်ဖို့ကျွန်တော်တို့တက်သွားပြီဆိုတော့ဒါဒီဗီဒီယိုမှာဆိုရင်ကျွန်တော်တို့ fstream method ကိုအသုံးပြုပြီးတော့ text file တစ်ခုထဲမှာသွားပြီးတော့ကျွန်တော်တို့က input ထုတ်ဖို့အတွက် discuss လုပ်သွားမှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်တို့ fstream method ကိုသုံးတော့မှာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ကhash include fstream ဆိုကျွန်တော်တို့အရင်ဆုံးရေးလိုက်မယ် fstream ဆိုရေးပြီးဆိုရင်ကျွန်တော်တို့ file ရဲ့ directory ကိုဖွင့်လိုက်မယ် file လေးကိုဖွင့်လိုက်မယ် fstream fstream ဆိုပြီးတော့ကြာတော့မှာ file name ကဲဆိုပါဆို reading reading ဆိုတဲ့ file name နဲ့ထားလိုက်ပြီးကြရင်အဲ့ reading ဆိုတဲ့ file လေးကိုကျွန်တော်တို့အရင်ဆုံးဖွင့်ရမယ်ကျွန်တော်ပြောခဲ့တယ်စာအုပ်တစ်အုပ်ကိုဝယ်လာပြီးဆိုရင်အဲ့ဒီစာအုပ်ကိုအရင်ဆုံးဖွင့်မယ်ဖွင့်ပြီးတော့မှကျွန်တော်တို့လုပ်စရာအလုပ်ကိုလုပ်လို့ရမှာလေဒါဆိုရင် reading open ဆိုပြီးကျွန်တော်ရေးလိုက်မယ် reading open နဲ့မှာကျွန်တော်တို့ parameter ဘယ်နှခုထည့်ရမလဲဆိုတော့ parameter နှစ်ခုထည့်ရမယ်ပထမ parameter ဒီ text file name လေးပေါ့ text file ရဲ့ name လေးဆိုတော့ကျွန်တော်တို့ case ပါဆို read.txt ဆိုပြီးကျွန်တော်ထားလိုက်မယ် read.txt ထားပြီးရင်ဒုတိယ parameter ကကျတော့ mode ပေါ့ကျွန်တော်တို့ကအဲ့ဒီ file ထဲမှာသွားပြီးတော့ရေးမှာလားဒါမှမဟုတ် file ထဲမှာရှိတဲ့အရာတွေကိုလာပြီးတော့ console မှာ output ထုတ်မှာလားကျွန်တော်တို့က program ကို command ပေးရမယ်အဲ့လိုဖို့တဲ့ iOS full color နှစ်ခါရေးမယ်ကျွန်တော်တို့က reading mode ကိုသုံးမှာတွင်မှာဖြစ်တဲ့ကြောင့်လို့ in ဆိုပြီးရေးလိုက်မယ် reading mode မှာ in ကိုသုံးပေးရမယ် file open ဖြစ်သွားရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျတော့ import တောင်းမယ် import တောင်းမယ်ဆိုတော့ကျွန်တော်တို့ case ဆို cin ဆိုပြီးတော့ကျတော့မှာတစ်ခုခုတင်လိုက်ပါပေါ့ name ပေါ့ case ဆို text text ကိုတောင်းမယ်ဆိုတော့ကျတော့ text ဆိုတဲ့ character array လေး string လေးကိုကျွန်တော်ကျင်ညာလိုက်မယ် text text အဲ့ text ထဲမှာဆိုတော့ paragraph ဆိုပါစို့paragraph paragraph ဆိုပါစို့အဲ့ဒီ paragraph ထဲမှာ1000ရှိတယ်အလုံး1000ရှိတယ်အဲ့ဒီအလုံး1000ကိုမှကျွန်တော်ဒီတိုင်းထားလိုက်မယ်ပြီးရင်ဒီမှာလည်း paragraph ဆိုပြီးစီရင်တောင်းလိုက်မယ် paragraph ဆိုကျွန်တော်စီရင်တောင်းလိုက်မယ်ဒါဆိုရင်အဲ့ဒီ paragraph ထဲမှာ paragraph ဆိုတော့ရိုးရိုး paragraph ဒီအကြီးရှိမှာပေါ့ဒါဆိုရင် paragraph ထဲမှာကျွန်တော်တို့ enter တွေလည်းပါမယ် space တွေလည်းပါမယ်ဆိုတော့ကျွန်တော် cin.get ကိုသုံးလိုက်မယ်လीเนาะဒါဆိုရင် cin.get ဆိုပြီးကျွန်တော်သုံးလိုက်မယ် cin.get ကိုသုံးပြီးတော့ကြာတော့မှာ paragraph comma 1000 comma တတိယ parameter အနေနဲ့ကျွန်တော်က $sign မလာမချင်းတိကျွန်တော် import တောင်းမယ်ဆိုတဲ့အနေနဲ့ကျွန်တော်လုပ်လိုက်မယ်ဒါဆိုရင်ဒါကကြ cin ဆိုတာ console မှာ import တောင်းတာပေါ့ကျွန်တော်က console မှာ import တောင်းတဲ့ဆိုတဲ့သဘောတရားလေးဖြစ်သွားပြီ cin ဆိုတော့ဒါဆိုရင်ကျွန်တော်က console မှာ import တောင်းတင်တာလားမဟုတ်ဘူးဒီမှာ iOS in ဆိုပြီးတော့ကျွန်တော်က read mode လုပ်ထားလေ read mode လုပ်ထားဆိုတော့ကျွန်တော်က text file ထဲမှာသွားပြီး import သွင်းတင်တယ် text file ထဲမှာသွားပြီးတော့ import သွင်းတင်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကြတော့ text file ရဲ့ name လေးreading ဆိုတဲ့ text file ရဲ့ name လေး define ရဲ့ name လေးပေါ့ define name လေး not ဒီ text file ရဲ့ define name မဟုတ်ဘူးเนาะဒီ name လေးကိုဒီ define ရဲ့ direction name လေး fstream name လေးကိုကျွန်တော်တို့ကဒီနားလေးမှာရေးလိုက်မယ်တဲ့ reading.get paragraph เนาะ 10,000 word ထိကျွန်တော်တို့က cin လုပ်မယ်ပြီးကြရင် $sign မရအောင်မချင်းဒီကျွန်တော်တို့က import တောင်းသွားမယ်တဲ့ import တောင်းပြီးရင်ကျွန်တော်တို့ကအဲ့ဒီ file လေးကိုပြန်ပြီး close လုပ်ပြရမယ် file လေးကို close လုပ်မယ်ဆိုတော့ကြတော့ reading.closc close ရှင်းစမယ်ဆိုတော့ကျွန်တော်တို့ကဒါ input တောင်းတဲ့ကိစ္စပြီးသွားပြီ input တောင်းပြီးဆိုရင်ကျွန်တော်တို့ကဘာလုပ်မလဲ output ပြန်ထုတ်မယ် console မှာ output ထုတ်မှာဖြစ်တဲ့ကြောင့်မလို့ cout ဆိုပြီးသုံးပေးရမယ် console မှာ output ထုတ်မှာဖြစ်တဲ့ကြောင့်မလို့ဘာကို output ထုတ်မှာလဲ paragraph ဆိုပြီးကျွန်တော်တို့က output ထုတ်မှာဖြစ်တဲ့ကြောင့်မလို့ cout paragraph ဆိုပြီးကျွန်တော်တို့ကရေးလိုက်ရတယ်ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်ဘာမှမပေါ်လာဘူးဘာလို့ဘာမှမပေါ်လာလဲဆိုတော့ကျွန်တော်တို့ကဘာမှကို input မှမသွင်းရသေးတာဘာမှ input မှမသွင်းရသေးတော့ကြာ तू ကဘယ်လိုလုပ်ပေါ်လာမှာလဲဒါဆိုတော့အရင်ဆုံး input သွင်းရမှာပေါ့ text file နဲ့သွားပြီးဆိုရင် text file လေးကိုဖွင့်လိုက်မယ်ဆိုတော့ကျတော့ file နဲ့ရင်သွားမယ် file နဲ့သွားပြီးတော့ကျတော့မှာကျွန်တော်တို့ logic gallery c++ ထဲဝင်မယ်ဝင်ပြီးတော့ကျတော့မှာ file fstream reading mode ဆိုတော့ကျွန်တော်ကဒီ c++ folder လေးကိုကျွန်တော်စောက်ထားဆို project လေးကိုစောက်ထားဖြစ်တော့အဲ့ project လေးကိုဖွင့်လိုက်မယ် project ထဲမှာကျွန်တော်ကဒီထဲမှာသွားကြည့်မယ် read.txt ဆိုတဲ့ file လေးဒီထဲမှာရှိကုန်မရှိဘူး။ဘာလို့မရှိရလဲဆိုတော့ကျွန်တော်တို့က out mode ကိုသုံးခဲ့တော့က writing mode ကိုသုံးခဲ့တော့ခုနက writing mode ကိုသုံးခဲ့တော့ကျွန်တော်က output ထုတ်ခဲ့တဲ့ hello world ဆိုပြီး hello world ဆိုပြီး output ထုတ်ခဲ့တော့ကဆိုရင် text file ကို c++ ကနေပြီးတော့ဒီ program ကနေပြီးတော့မှသူ့ဟာနဲ့သူအလိုအလျောက်ကိုသူ့ဟာနဲ့ကိုဖန်တီးပေးလိုက်တယ်ပေါ့။အခုဆိုရင်ဒီ c++ file ကဖန်တီးမပေးဘူး c++ က program ကကိုယ်တိုင်ဖန်တီးမပေးဘူး reading mode ကိုသုံးတဲ့အချိန်ကျကျွန်တော်တို့ကကိုယ်တိုင် text file ကိုကိုယ်တိုင်စောက်ပေးရတယ်။ကိုယ်တိုင်စောက်ပြီးတော့ကျတော့မှကျွန်တော်တို့က input သွင်းနေတာတွေပါညာတွေကျွန်တော်တို့သွင်းလို့ရအောင်ပေါ့။နော်ဒါဆိုရင် input သွင်းတာသွင်းလို့ရဖြစ်တဲ့ကြောင့် reading mode မှာကိုယ်တိုင် text file ကိုစောက်ပေးရမယ်ဆိုတော့ကြတော့ကိုယ်တိုင် text file ကိုစောက်လိုက်မယ်ပေါ့။ဒါဆိုရင် text file ရဲ့နာမည်ကဘာဖြစ်ရမလဲ read.txt ဖြစ်နေရမယ်။ read.txt text file ရဲ့နာမည်တူနေမှလားကျွန်တော်တို့ကအဲ့ဒီ file ထဲမှာ input သွင်းပြီးတော့ကြတော့မှအဲ့ဒီ file ထဲကနေကျွန်တော်တို့က console မှာ output ထုတ်နိုင်တယ်။ဒါဆိုရင် file ကိုဘယ်လိုစောက်ရမလဲ text file ဘယ်လိုစောက်ရမလဲဆိုတော့ဒီ file fstream reading mode ဆိုတဲ့ project လေးကိုဒီ project ခေါင်းစဉ်လေးရှိတယ်အဲ project ခေါင်းစဉ်ကိုကျွန်တော် right click လုပ်လိုက်မယ် right click လုပ်ရင်ဒီမှာအများကြီးပေါ်လာတယ်အဲအများကြီးပေါ်လာတဲ့မှာကျွန်တော် new file လို့လုပ်လိုက်မယ်အဲ new file ထဲမှာ name your file new file name ဆိုတော့ name your new file ပေါ့ new file ရဲ့နာမည်ကကျွန်တော်က read
read read.txt ဆိုပြီးချလိုက် read.txt ဆိုကျွန်တော်ဖွင့်လိုက်အဲ read.txt ထဲမှာကျွန်တော်တခုခုရေးလိုက်မယ်ကျွန်တော်တခုခုရေးလိုက်မယ်ဆိုတော့ကျွန်တော်အလုံး1000လောက်ရေးထားတဲ့စာလေးအရင်ကတည်းကရှိပြီးသားဆိုတော့ကျွန်တော်ကရှိပြီးသားဖြစ်တဲ့ကြောင့်ကျွန်တော်ဒီတိုင်းပဲ copy paste လုပ်လိုက်မယ် copy paste လုပ်လိုက်မယ်ဆိုတော့ကျွန်တော်ကဒီနေရာမှာနောက်ဆုံးနေရာလိုက်မှာ dollar sign လေးထည့်လိုက်မယ်ဘာလို့လဲဆိုတော့ကျွန်တော်ကခုနက dot get ကိုသုံးထားတယ် paragraph dot get ဆိုပြီးတော့ကျွန်တော် dollar sign မရအောင်မချင်းတင် import တောင်းမယ်ဆိုတော့ကျွန်တော်တို့ကအမှ program မှာ main.cp မှာရေးခဲ့တာဖြစ်တဲ့ကြောင့်ဒီမှာ dollar sign လေးနောက်ဆုံးနေရာမှာထည့်လိုက်မယ်ဆိုရင် dollar sign လေးတွေ့သွားရင်လည်းသူကအဲ့နေရာကနေ output အဲ့နေရာကနေသူကရက်သွားလိမ့်မယ်ပေါ့အဲ့နေရာမှာဖြတ်တောက်သွားလိမ့်မယ် string လေးကိုဒါဆိုရင် control s ဆိုပြီးကျွန်တော် save လုပ်လိုက် control s ဆိုပြီး save လုပ်ပြီးပြီဆိုရင်ကျွန်တော်ဒီ program လေးကို run ကြည့်မယ်ဆိုရင်ဘယ်လိုပေါ်လာမလဲဆိုတော့ကျွန်တော်ခုနကရေးခဲ့တဲ့စာတွေအများကြီးတစ်ခါတည်းဒီတော့မှလာပေါ်သွားအရင်တော့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့က console မှာအဲ့လိုမျိုးရေးရမယ်ဆိုရင်တော့ copy paste လည်းလုပ်လို့မရဘူး copy လည်းလုပ်လို့မရ paste လည်းလုပ်လို့မရအဲ့လိုအခြေအနေမျိုးမှာဆိုရင်ကျွန်တော်တို့က console ပေါ်မှာလက်တိုင်းခဏရေးနေရတာအဆင်မပြေဘူးလေဒါဆိုရင်ကျွန်တော်တို့ကအရင်ဆုံး text file ထဲမှာရေးပြီးသား text file လေးကိုမှကျွန်တော်တို့ကဒီမှာလာပြီးအသုံးပြုရဆိုရင်ကျွန်တော်တို့အနေနဲ့အသုံးပြုရတာပိုလဲသွားတာပေါ့ဒါကြောင့်မလို့ကျွန်တော်တို့ကဒီ file ကို fstream ကိုအသုံးပြုရခြင်းဖြစ်တယ်ဒါဆိုရင် file မှာ input ထုတ်တာနဲ့ output ထုတ်တာလေးကို input သွင်းတာပြီးတိုင်း file ထဲမှာ input သွင်းတာလေးပြီးတိုင်းအဲ့ဒီ file ထဲမှာ input သွင်းတဲ့ data လေးကိုအသုံးပြုပြီးတော့ကြာမှာ console မှာ output ထုတ်တာလေးကိုနားလည်မယ်လို့ကျွန်တော်ညွှန်လင်းပါတယ်နောက်ထပ်လာမယ့်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ကstdio method ပေါ့ stdio method ကိုအသုံးပြုပြီးတော့ကြာတော့မှာကျွန်တော်တို့ကိုဒီ file system လေးကိုဆက်လက်ပြီးတော့ discuss လုပ်မယ်ပေါ့ stdio method ကိုအသုံးပြုပြီးတော့ file ထဲမှာဘယ်လို output ထုတ်ရမလဲ file ထဲကနေ read လုပ်ပြီးတော့ကြာတော့မှာ console မှာဘယ်လို output ထုတ်ရမလဲဆိုတာကိုကျွန်တော်တို့ကဆက်လက်ပြီးတော့ discuss လုပ်မှာဖြစ်တဲ့ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ်ဒီ depress နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်